မင်္ဂလာပါရှင်ဘုရားသခင်နေနေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုခွန်အားဖြစ်စေသောဝိညာဉ်အဟာရအစီအစဉ်မှကြိုဆိုပါရစေ။ဩဂုတ်လ9ရက်နေ့နောင်တရခြင်းမရှိလင်းဆိုတဲ့ကောင်းစဉ်နဲ့နှုတ်ကပတ်တော်ကိုအတူတကဆင်ခြင်ကြပါစို့။နောင်တရခြင်းဆိုတဲ့စကားလုံးကိုဂရိဘာသာအပြင်မတ္တနောဆိုပြီးတော့ခေါ်ပါတယ်ပြန်လဲသုံးသက်ခြင်းအတွေးခေါ်ပြောင်းလဲခြင်းစိတ်ပြောင်းလဲခြင်းဆိုပြီးတော့အတိတ်ပဲရပြီတော့ဓမ္မသစ်ကျမ်းထဲမှာ34ချိန်လောက်တွေ့ရပါတယ်အဲ့ဒီစကားလုံးတွေကိုအပြစ်နှွန်ထဲကနေပြီးတော့စင်ကြယ်ခြင်းကိုကူးပြောင်းဖို့အတွက်စိတ်ပြောင်းလဲခြင်းယေရှုကိုကယ်တင်ရှင်မဟုတ်လို့ညင်းဆိုတဲ့နေရာနေပြီးတော့ကယ်တင်ရှင်ဖြစ်ပါတယ်ဆိုပြီးတော့ပြောင်းလဲလက်ခံခြင်းအပြစ်ရဲ့အသီးကိုပဲသိနေရနေပြီးတော့ယုံကြည်ခြင်းတန်ရှင်းခြင်းအသီးကိုတီးဖို့ပြုပြင်ပြောင်းလဲခြင်းစတဲ့နေရာမှာလိုအပ်သလိုတုံ့နှုံထားတဲ့အကြောင်းကိုမာကုအခန်းကြီး1အငယ်15ရှေလုကာအခန်းကြီး73အငယ်3တမန်တော်အခန်းကြီး1အငယ်38နဲ့အခန်းကြီး26အငယ်20တွေမှာတွေ့ရပါတယ်။နှောင်ကြရခြင်းမရှိလို့ရှိရင်ပြည့်စုံတဲ့ကယ်တင်ခြင်းကိုမရနိုင်တဲ့အတွေ့အကြုံမလို့အပယ်ငရဲလန့်နေပြီးတော့ကောင်းကင်နိုင်ငံလမ်းကိုဥတည်နိုင်မှာမဟုတ်ပါဘူးအတွေးခေါ်တွေနဲ့ကိုကျင့်တရားတွေကိုပြုပြင်ပြောင်းလဲပစ်လိုက်မှပဲစစ်မှန်တဲ့နောင်တရခြင်းကိုရရှိနိုင်မှာဖြစ်ပါတယ်မိမိသွားနေတဲ့လမ်းမှားယွင်းနေပြီလားဆိုပြီးတော့ပြန်လှည့်ပြီးစိတ်ပြောင်းမှသာလမ်းမှန်ကိုရှောင်လန်းနိုင်မှာပဲဖြစ်ပါတယ်ဒါ့အပြင်နောင်တရခြင်းဆိုတာယုံကြည်ခြင်းနဲ့အမြဲတမ်းတွင်တွဲပြီးတော့ရှိနေပါတယ်မိမိတို့ဟာယေရှုကိုမယုံကြည်ရနေပြီးတော့စိတ်ကိုပြောင်းလဲလိုက်ပြီးယုံကြည်ကြတယ်။တနည်းအားဖြင့်ယေရှုကိုမယုံကြည်တဲ့လမ်းကြောင်းကနေပြီးတော့ပြန်လှည့်ပြီးတော့နောင်တရပြီးတော့ယုံကြည်တဲ့လမ်းကြောင်းပေါ်ကိုရှောက်လန်းကြတာဖြစ်ပါတယ်။ဗင်ယာမင်အလွယ်ဖြစ်တဲ့ရှောလူလို့အမည်ရှိတဲ့လူနှစ်ဦးထွက်ပေါ်လာပါတယ်။ပထမရှောလူကတော့ BC 1050ပဝင်းကျင်ကအစ္စရေရှင်ဘုရင်ဖြစ်ပါတယ်သူကတော့အကျွလွန်တဲ့အပြစ်တွေအတွက်နောင်တရတတ်လေရှိပေမဲ့လည်းသူ့ရဲ့နောင်တကစစ်မှန်တဲ့နောင်တရခြင်းမျိုးမဟုတ်တဲ့အတွက်ကြောင့်မလို့ခွင်မိကောက်ကြီးတောက်ဆွတ်တဲ့ပုံစံလိုပဲပြန်ပြန်ပြီးတော့အပြစ်ကိုကျူးလွန်ပါတယ်နောင်တရနိုင်ဖို့အတွက်အချိန်အများကြီးပေးထားပေမဲ့လည်းလုံးဝကယူမဆိုင်တဲ့အတွက်ကြောင့်မလို့နောက်ဆုံးမှာဘုရားသခင်ကတရားစီရင်ခဲ့ပါတယ်အသေးစိုးနဲ့တရားတဲ့အပြင်ရှင်ဘုရင်မျိုးဆက်ပါဆုံးရှုံးခဲ့ရပါတယ်ဒုတိယရှောလူကတော့ယေရှုနဲ့ရွယ်တူခန့်ရှိပါတယ်ယေရှုနဲ့ရွယ်တူလောက်ရှိပြီးတော့ဝိညာဉ်ရေးရာမှာအလွန်ကိုင်းရှောင်းတဲ့သူတစ်ယောက်ဖြစ်ပါတယ်ဘုရားသခင်ကိုချစ်လွတ်တဲ့အတွက်ကြောင့်မလို့ခရိယာနေကိုယ်တော်မှညင်းဆဲမိပါတယ်ဒါပေမဲ့အဲ့ဒီလိုညင်းဆဲခြင်းကိုယေရှုကိုညှင်းဆဲရရောက်တယ်ဆိုတာသူကတိလာတဲ့အချိန်ကနေစပြီးတော့နှောင်တရခဲ့ပါလေ။အဲဒါကြောင့်မလို့ခရိယန်တွေကိုညှင်းဆဲဖို့လှဲ့လေသွားလာတဲ့နေရာနေပြီးတော့ယေရှုရဲ့အမှုတော်ဆောင်အဖြစ်လှဲ့လေသွားလာခဲ့ပါတော့တယ်။သူတစ်ပါးကိုညှင်းဆဲတဲ့သူဖြစ်ခဲ့ရနေပြီးတော့သူကိုယ်တိုင်ညှင်းဆဲခြင်းခံရသူဖြစ်လာပါတယ်။ယုံရှာကြောက်ရွံ့မှုခံခဲ့ရတဲ့နေရာနေပြီးတော့ချစ်ခင်မျက်နှာမှုခံလာရပါတယ်။ဘုရားသခင်ရဲ့ရန်သူအဖြစ်ကနေပြီးတော့ဘုရားသခင်ရဲ့သားဖြစ်လာခဲ့ပါတယ်။ယေရှုကိုညှင်းဆဲတဲ့သူအဖြစ်ကနေပြီးတော့ယေရှုရဲ့အစေခံဖြစ်လာခဲ့ပါတယ်။အဲ့ဒီအချက်တွေဟာစစ်မှန်တဲ့နောင်တရခြင်းရဲ့အသီးပွင့်တွေပဲဖြစ်ကြပါတယ်။နောင်တရခြင်းဟာဘဝတစ်ခုလုံးကိုပြောင်းလဲစေပြီးတော့နောင်တရခြင်းမရှိဘူးဆိုလို့ရှိရင်တော့သာဝရအသက်ကိုရရှိနိုင်မှာမဟုတ်ဘူးဆိုတဲ့အကြောင်းကိုဒုတကဝအစင်ချင်ဖို့ပဲဖြစ်ပါတယ်။ကြားနာစင်ချင်ခဲ့သူအားလုံးပေါ်ဖျားသခင်အစ်တဖန်ကောင်းကြီးပေးပါစေ။အာမင်။ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်။